င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့ August 10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျမအားလုံးသာဒီနေ့သတင်းတွေထဲမှာတော့ရှစ်လေးလုံးအရေးတော်ပုံ35နှစ်ပြည့်မှာ Federal Democracy နိုင်ငံထူထောင်ရေးအတွက်တန်ဓေဌာန်ချလှုပ်ဆောင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်အင်းဆောက်ကျေးရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ရဲ့ပစ်ခတ်မှုကြောင့်အရဲသားတယောက်သေဆုံးသွားပါတယ်။တဲ့လွှာတွေထဲမှာတော့ရခိုင်မှာရေကြီးမှုအခြေအနေကဘလောက်ထိဆိုးရွားနေပြီလဲရွှေကူကအရက်သား20ကျော်ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့အကြောင်းသတင်းပေးပို့ချက်ချင်းမျိုးသားကောင်စီမင်းတက်ကိုဘာကြောင့်ဖွဲ့စည်းခဲ့တာလဲဆိုတာနဲ့ KNU ဘဟုကော်မတီသစ်ရက်တရပြည့်မှာ KNU ရဲ့လမ်းစဉ်ကိုဘလိုမျိုးထုတ်ပြန်လိုက်တယ်လဲဆိုတဲ့အကြောင်းတွေကိုတင်ဆက်သွားမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်တနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်အင်းဆောက်ကျေးရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ရဲ့ပစ်ခတ်မှုကြောင့်အရဲသားတယောက်သေဆုံးသွားတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်ပြီးခဲ့တဲ့ August 6ရက်နေ့နေ့လယ်ပိုင်းမှာလောင်းလုံးမြို့နယ်ရှိစစ်ကောင်စီလေကြောင်းရံကာကွယ်ရေးစခန်းလာဘူတောင်စခန်းနဲ့စစ်လန်းတောင်ပေါ်မှာရှိတဲ့မိုက်တက်တာဝါတိုင်စခန်းအတွက်တဝယ်ကနေရိတ်ခါဝယ်ပြီးတော့ပြန်လာတဲ့ကားတစ်စီးကို LLPDF တပ်ကတည်ထင်အရာဆောင်ဆိုင်စစ်ဆေးခဲ့ပါတယ်။ရိတ်ခါဝယ်ပြီးပြန်လာတဲ့ကားတစ်စီးဟာရက်တန့်စစ်ဆေးမခံဘဲဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကိုတိုက်ပြီးတော့မောင်းပြီးသွားတဲ့အတွက် LLPDF တပ်ဖွဲ့ကကားနဲ့လိုက်လံပစ်ခတ်ခဲ့တာပါ။မောင်းပြေးသွားတဲ့ကားအပေါ်မှာပါလာတဲ့သူနှစ်ယောက်ဟာအင်းဆောက်ရွာလမ်းစုံအနီးမှာရှိတဲ့ဘီလျက်ခုံဆိုင်အရှိမကားဘိန်းပေါက်ထိုးရက်ပြီးတော့ထွက်ပြေးသွားတဲ့အတွက် LLPDF တပ်ဖွဲ့ဝင်တွေကလိုက်လံပစ်ခတ်တဲ့အချိန်ဘီလျက်ခုံမှာထိုင်နေတဲ့အမျိုးသားတယောက်ကြည်တိမှန်သေဆုံးသွားတာဖြစ်ပါတယ်ရှစ်လေးလုံးအရေးတော်ပုံ35နှစ်ပြည့်ဩဂုတ်လ10ရက်နေ့မှာ Federal Democracy နိုင်ငံထူထောင်ရေးအတွက်အတိတ်ထံချလှုပ်ဆောင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမတာဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ် NUG ကအွန်လိုင်းကနေကျင်းပတဲ့35နှစ်မြောက်ရှစ်လေးလုံးဒီမိုကရေစီရေးတော်ပုံနဲ့အခမ်းအနားမှာပြောဆိုခဲ့တာလည်းဖြစ်ပါတယ် Federal Democracy နိုင်ငံတော်ထူထောင်ရေးအပြင်တမိုင်းတလျှောက်ဆင်နွှဲခဲ့ကြတဲ့ဒီမိုကရေစီရေးအာဏာရှင်စနစ်အပြေးတိုင်ပြတ်သုံးစေရေးနဲ့လူခွင့်ရေးပြေဝစွာရရှိရေးတို့အတွက်လည်းအတိတ်ထံချတိုက်ပွဲဝင်နေကြပြီဖြစ်တယ်လို့ NUG ရဲ့ရှစ်လေးလုံးရေးတော်ပုံ35နှစ်ပြည့်အခမ်းအနားကိုပေးပို့တဲ့သဝင်လာမှာပြောဆိုထားပါတယ်။ကရနီပြည်နယ်ဖားဆောင်မြို့နယ်မော်ချီဒေသမှာတော့လမ်းပန်းဆက်သွယ်ရေးအခက်အခဲနဲ့တိုက်ပွဲဖြစ်ပွားမှုတွေကြောင့်ကုန်စည်နှုန်းတွေပိုပြီးမြင့်တက်လာနေတယ်လို့စင်တာ8ကို2သိန်းဝန်းကျင်အထိပေးဝယ်နေရတယ်လို့မော်ချီဒေသခံတွေကပြောပါတယ်။မော်ချီဒေသမှာတော့ကျေးရွာအလိုက်ကုန်စည်နှုန်းကွာခြားနိုင်ပြီးစင်တာ8ကို3သိန်းကျော်ကနေ2သိန်းဝန်းကျင်အထီးဈေးနှုန်းမြင့်မားနေတယ်လို့ဆိုကြပါတယ်အဓိကကုန်စည်ပို့ဆောင်ရေးလမ်းကြောင်းဖြစ်တဲ့လိုက်ကော်ဒီမော့ဆိုဒေါသမကြီးဘောလခဲဖားဆောင်လမ်းမကြီးကိုစစ်ရေးအခြေအနေကြောင့်ပြီးခဲ့တဲ့ဖေဖော်ဝါရီလကစပြီးတော့သွာလာလို့မရတော့ပဲကုန်စည်နှုန်းသုံးစားအထိမြင့်တက်ခဲ့ပါတယ်လက်ရှိသွာလာလို့ရတဲ့လမ်းကြောင်းကလည်းမိုးရသီကာလဖြစ်နေတဲ့အတွက်အခက်အခဲရှိနေတာကြောင့်မော်ချီဒေတာကိုအော်ဂတ်စလပထမအပတ်ကစပြီးတော့ကုန်စည်မရောက်လာတော့ဘူးလို့ဆိုကြပါတယ်အခြေခံစားသောက်ကုန်တွေဈေးမကျပဲပို့ပြီးတော့မြင့်တက်လာတဲ့အတွက်တရက်လုံးတရက်စားအခြေခံလူဒန်းစားတွေဟာအဆင်မပြေနိုင်တော့ဘူးလို့ဒေသခံတွေကပြောဆိုနေကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်မှာမိုးအဆက်မပြတ်ရွာသွန်းပြီးရေကြီးမှုကြောင့်မင်းပြားမြောက်ဦးကြောက်တော်စားတဲ့မြို့နယ်တွေတဲကရွာပေါင်း100ကျော်လောက်ဟာရေနှိမ့်မြုပ်နေပြီးဒီထက်ပိုဆိုးလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်သတင်းအပြည့်စုံကိုတော့နရင်ဂျရာအေးမြက်ခိုင်ကတင်ဆက်ပေးသွားမှာပါရခိုင်မှာဩဂတ်စ်လ၁ရက်နေ့ကနေမိုးရီအဆက်မပြတ်ရွာသွန်းနေတာဖြစ်ပါတယ်။မြောက်ဦးမြို့နယ်လေးမြို့မြစ်ကန်နဘေးကရွာပေါင်း20လောက်မှာရွာရဲအထိရေတွေဝင်ရောက်နေပြီလို့ဒေသခံကြီးဝါသားတွေကပြောဆိုကြပါတယ်။အခုလက်ရှိအခြေအနေကဟောလင်းမြို့ရေတွေကဟောတလုံးထုတ်ဝင်နေတာပေါ့။ဟိုမြေနှိမ်းပိုင်းရွာတွေကျတော့ရေတွေကမြုပ်လာပြီ။ရေအဝင်တွေကတော့မတန်းသေးဘူးကြ။အခုကရေကနေသေးတော့ဟိုရေတက်လာရင်ဆိုတော့နည်းနည်းအနေတွေရှိမှာပေါ့။ဟိုဒီကတက်လာရင်တော့လောရမှာပေါ့နေရာဆွဲတောင်းလာတော့ပါတော့မုခမုန်တိုင်းရဲ့ရိုက်ခတ်မှုအခက်ခဲတွေကြားကနေစိုက်ပျိုးခဲ့ရတဲ့လေယာကိုင်းမြေတွေဟာလည်းရင်းနှီးမြုံမှုကြောင့်ပျက်စီးဖို့80ရာခိုင်နှုန်းအထိသေချာနေပြီလို့ဒေသခံတွေကပြောကြပါဗျာဘောဘောတာဘောစတင်နေမုန်တဲကလည်းပါလို့အိမ်တော်မဆောက်တူမဆောက်ပါဘူးအဲဒီကလည်းခရီးဖို့ဆိုပြီးစိတ်ပူခဲ့လေရရှိတဲ့ဒီမှာတော့ဒါပေးဖို့လို့ပဲမရှိတဲ့တတိမှာကချက်စိတ်ဒုက္ခရောက်ပြန်မှာမင်းပြမျိုးနေကရွာပေါင်း20နီးပါးဟာလေရင်းနှီးမြုပ်နေတယ်လို့သိရပါတယ်။ဆိုရင်မုန်းရင်ဆိုတော့ဒီထက်ရေတက်လာပြီဆိုတော့ဆိုရင်ရတော့ဘောဟိုကိုအိမ်တွေဟိုပစ္စည်းတွေလူတွေကအစပေါ့အသက်အန္တရာယ်လွဲမဲ့နေရတယ်သွားရမှာပေါ့။ဩဂတ်စ်လ6ရက်နေ့ကဆိုလို့ရှိရင်မင်းပြမျိုးနေပြင်ရောက်ကြီးွားကတာအမိနှစ်ယောက်တို့ဟာလင်းမျိုးမြစ်အထဲမှာဆက်လီနေမျိုးရာကနေရင်းနှီးတည်ဆုံခဲ့ရပါတယ်။လက်ရှိမှာလေကြီးွားတွေအခြေကတသနိကအဆောက်အုံနေအထိရင်းနှီးမြုပ်နေတဲ့ကြီးွားတွေရှိနေတယ်လို့သိရပါတယ်။ဒါအပြင်ကြောက်တော်မျိုးနေအတွင်းမှာဆိုလို့ရှိရင်လေကလဒန်မြေကြီးဟာနောက်နှစ်ရက်အတွင်းစိုးရင်ရေအမတ်ကိုအထိရောက်ရှိနိုင်တဲ့အတွက်မြေကန်အနီးနဲ့မြေနေပိုင်းတွေမှာနေထိုင်ကြသူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့မိုးလေဝသနဲ့ဇလာဗီတာညွှန်ကြားမှုဦးစီးဌာနကဖော်ပြထားပါတယ်။မိုးအဆက်မပြတ်ရွာသွန်းနေလို့မြောက်ဦးနဲ့မင်းပြမျိုးနေတွေကလင်းမျိုးမြည်ရင်မြင့်တက်လာမှုတွေကြောင့်မြေကန်အနီးအနားမှာရှိတဲ့ကြေးရွာအများအပြားကဒေသခံထောင်နဲ့ရှိပြီးတော့ဘေးလွတ်ရာကုန်းမြင့်ဒေသတွေကိုရွှေ့ပြောင်းနေထိုင်ကြရပါတယ်။ဒါအပြင်မြောက်ဦးနဲ့ကြောက်တော်မျိုးနေအတွင်းကစီပီးရှောင်စခန်းတွေဖြစ်ကြတဲ့ညောင်ချောင်းမြတဆောင်နဲ့တင်ညိုစီပီးရှောင်စခန်းတွေဟာလည်းရင်းနှီးမြုပ်နေမှုတွေကြောင့်ကုန်းမြင့်ရာကိုရွှေ့ပြောင်းထားကြရပါတယ်။ကချင်ပြည်နယ်ရွှေကူမြို့နယ်အေရီမြစ်ကမ်းဘေးမှာရှိတဲ့ရွာ3ရွာကအရက်သားပြည်သူ30ကျော်ကိုစစ်ကောင်စီတပ်ကဒီကနေ့မနက်8နာရီလောက်မှာလိုက်လံဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်အပြည့်စုံကိုတော့ကချင်သတင်းဌာနကဇမီယသတင်းပေးပို့ထားပါရယ်စစ်ကောင်စီတပ်တွေဟာဒီကနေ့မနက်ပိုင်း8နာရီလောက်မှာရွှေကူအထက်ပိုင်းမှာရှိတဲ့ရွှေကူလေးကျေးရွာရွှေပုံသာကျေးရွာနဲ့ငပတ်ဝကျေးရွာဘက်ကိုတန်ခွန်မော်တော်နှစီးနဲ့စစ်အင်အား30လောက်ရောက်လာပြီးတော့ဒေသခံပြည်သူ30ကျော်ကိုဖမ်းဆီးသွားတယ်လို့ငပတ်ဝကျေးရွာနီးမှာနေထိုင်တဲ့အမျိုးသားတူဦးကခင်ကြီးကိုပြောပါတယ်။ကုန်းချောင်းကြီးချောင်းရောဖမ်းနေကြတာ။ဝိုင်ဖမ်းဖမ်းနေကြတာဖမ်းကြည့်နေရတယ်။သူ့မှာကိုချိုတဲ့အသေးလေးညတ်ဆက်လိုက်လို့သူတို့များတယ်နော်။သူ့ငပတ်ဝရွာဟိုက်တယ်။ခုလိုရတားပြည်သူတွေကိုဖမ်းဆီးတာဟာမန္တလေးဘက်ကနေဆိုလနာ26ရက်နေ့ဆန်တက်လာတဲ့စစ်တင်ဘောကိုစီရွှေကူတင်ဘောစစ်ကနေပမော်ဘက်ကိုဆက်လက်ဆန်တက်ဖို့ပြင်ဆင်နေတဲ့အတွက်တင်ဘောပေါ်မှာလူသားတိုင်းအနေနဲ့တုံးဖို့ဖြစ်နိုင်တယ်လို့ရွှေကူမြို့ကနိုင်ငံရေးတက်ကြွလှုပ်ရှားတဲ့အမျိုးသားတို့ကခုလိုပြောပါတယ်တို့ပြတ်တယ်မှုညာရှိနာရောခါကြတော့လူသားတိုင်းပဲသူတို့လှုပ်သွားမှာအဲတောင်ညိုတာဆောက်ကသူတို့တက်လာတဲ့ဆောက်ကအဲတောင်ပဲဖမ်းတက်ခဲ့ရလေသူတို့ကစီတူကြီးများရင်သူတို့မထုတ်ဘူးဆိုတဲ့အနေအထားနဲ့ပတ်သက်ဖမ်းတက်တာကြီးအခုလည်းသူတို့အဲ့လိုမျိုးတောက်ချပါဖန်တက်ပါပဲလေဖန်တက်မှာကမဟုတ်ဖန်ကူဖန်နေတော့တာခုချင်လာလေဖန်နေပါတောက်ချဖန်တက်ပါပဲဖန်စစ်ခံရတဲ့ဒေသခံတွေထဲမှာအမျိုးသားမျိုးသမီးတွေပါဝင်ပြီးတော့ငပောက်ဝချင်းရွာကအများဆုံးပါဝင်တယ်လို့လည်းဆိုပါတယ်လက်ရှိရွှေကိုစိတ်ကမ်းမှာဆက်ကတ်ထားတဲ့စစ်တင်မောကိုစီဟာမန္တလေးကနေဆိုလလ26ရက်နေ့စံတက်လာတဲ့တင်မောဖြစ်ပြီးတော့မြစ်ကမ်းတလျှောက်မှာကာကွယ်ရေးတပ်နေတဲ့ပြစ်ခတ်တိုက်ခတ်မှုကြောင့်အထင်နာခဲ့တဲ့အတွက်ထီးချိုင်တဲ့ကတားကြားမှာလည်းထီးချိုင်အချုပ်ထောင်ကမျိုးသား50ကျော်ကိုလူသားတိုင်းသဖွဲ့ပြုလုပ်ပြီးကတားချင်းထောင်ထစ်တင်ဆောင်လာခဲ့တာဖြစ်ပါတယ်ချင်းပြည်နယ်မင်းတပ်မြို့မှာနိုင်ငံရေးဦးဆောင်အဖွဲ့အဖြစ်တာဝန်ယူဆောင်ရွက်မဲ့ချင်းအမျိုးသားကောင်စီမင်းတပ်ကိုစတင်ဖွဲ့စည်းလိုက်ပါတယ်။ချင်းအမျိုးသားကောင်စီမင်းတပ်ကမူဝါဒလုပ်ငန်းစဉ်တွေရေးဆွဲချမှတ်အကောင်အထည်ဖော်ရမှာဒေသအတွင်းအမြင့်ဆုံးအာဏာကျင့်သုံးမဲ့အဖွဲ့လည်းဖြစ်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခွန်နုတုံသတင်းဌာနကစလိုက်ဘတ်ကော့ကသတင်းပေးပို့ထားပါတယ်။
လက်ရှိမှာအာနာချင်းတော်လှန်ရေးဒိုင်းဒတ်ခုအထိအအောင်မြင်မြင်ခီးပေါလာတဲ့အခြေဖြစ်လို့နိုင်ငံရေးဥဆောင်အဖွဲ့အဖြစ်ရည်တကြီးလိုအပ်လာတာကြောင့်အောက်ဂုလ6ရက်မှာစတင်ဖွဲ့စည်းလိုက်တာဖြစ်တယ်လို့မင်းတပ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောရေးဆိုခွင့်ရှိသူကိုရိုးမန်ကပြောပါတယ်။ကကွေးဖက်ကကောင်းဆောင်ဒီဘိုးကော်မတီတွေကိုယ်တိုင်တည်ရင်းမှုတွေကိုယ်တိုင်အကုန်လုံးကလိုလိုလားလားအားလုံးကလည်းစုပေါင်းထားတဲ့ကကွေးကြီးကိုနိုင်ငံရေးအဖြစ်ကောအုပ်ချုပ်ရေးအဖြစ်ကောပေါ့ထိန်းချောင်းမှုပေးဖို့ဗန္ဓာရေးအဖြစ်ကောပြန်လည်ထိန်းချောင်းပေးမယ်အဖွဲ့ကြီးဖြစ်ဖို့အတွက်ပေါ့ကျွန်တော်2021ခုနှစ်ဆိုင်နော်2020တခုလုံး2023ဒီချီပေါ့နော်ဘာအဖဖက်ကဆိုလဲကျွန်တော်တို့မြို့နယ်လုံးဆိုင်ရာအုပ်စုအုပ်ချုပ်ရေးဘူးတိုက်အုပ်ဒီဌာနဆိုင်ရာအကြီးကြီးတွေမြို့နယ်အုပ်ချုပ်ရေးအဖွဲ့ဝင်တွေအကုန်လုံးအုပ်ချုပ်ညီလာခံချင်း၃ချင်းလောက်လုပ်ပြီးမှအစင်းစစ်အကြံဉာဏ်တောင်းခံလွှာတွေနဲ့ဒီပတ်ကို၎င်းဖြည့်တွန်းတော်၎င်းပေါ့နော်မြင့်တက်မြို့နယ်အဖွဲ့စည်းတွေကိုအကြံဉာဏ်တောင်းခံလွှာနဲ့တဖြည်းဖြည်းအချင်းယူရဲအများကြီးဆွေးနွေးညှင်းခုံကြိုင်မှာအခုကြမှာပေါ်ပေါက်လာနေတာပေါ့နော်အခက်ခဲတွေကတော့ပေါင်းစုံပါပဲအမျိုးမျိုးဖြတ်တန်းရတာပေါ့နှစ်နှစ်နီးပါးကြာမှာပဲပေါ်ပေါက်လာနေတဲ့အဖွဲ့နိုင်ငံရေးလမ်းစဉ်များချမှတ်နိုင်ရေးဖက်ဒရယ်ဒီမိုကရေစီအရေးကိုကကြမှာကိုဖန်တီးရေးတန်းတူရေးအခြေခံလူအခွင့်အရေးတို့ကိုအမှတ်ခံချက်ပေးတဲ့မူဝါဒလုပ်ငန်းစဉ်တွေကိုရေးဆွဲချမှတ်အကောင့်ထဲပုံမယ်လို့ချင်းအမျိုးသားကောင်စီမင်းတပ်ဖွဲ့စည်းကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ချင်းအမျိုးသားကောင်စီမင်းတပ်ကိုပြည်တွင်းပြည်ပတော်လိုင်းအင်အားစုတွေစုပေါင်းပြီးဖွဲ့စည်းထားတယ်လို့မင်းတပ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောရေးဆိုခွင့်ရှိသူကိုရိုးမန်ကပြောပါတယ်။နိုင်ငံရေးမပါတဲ့ဒေါ်ထန်ကြီးကအစီအမံပြေဦးလေ။နောက်ကဖက်ဒရယ်ဒီမိုကရေစီတွေဘယ်လိုသွားကြမလဲ။အန်ယူဂျီနဲ့ဘယ်လိုစကားပြောမလဲ။ဒီနယ်စုရပေါ်လာမဲ့ဖွင့်နေဆိုရင်ကျွန်တော်တို့ဘလို့ချိတ်ဆက်မယ်ဆိုတာကိုကာကွယ်ရပဲတော့သူပြောလို့မရဘူးပါပါလည်းတော့သူပြောလို့မရဘူးကာကွယ်နဲ့ပါပါတဲ့လေဝါချင်းရိပ်ပြလို့လည်းမရချင်းမြတ်ကောင်စီဆိုတာ TDM အစုဖွဲ့ကောကာကွယ်ကြီးကောပါအဖရောဒီပကဒေါ်ထန်ရဲ့ဖွဲ့စည်းသည့်တတိပညာရှင်ဒီဒီတွင်ဒီပကလည်းအကုန်လုံးစုပေါင်းထားတဲ့နိုင်ငံဥဆောင်ဖွဲ့ဖြစ်တယ်နိုင်ငံလမ်းစဉ်ချမှတ်ဖို့ Federal Democracy ကြီးဒီလိုမျိုးဒီကိုဥဆောင်ဖို့ပေါ့လေအဲ့ဒါတွေအတွက်မူဝါဒလုပ်ငန်းစဉ်ချမှတ်အကောင့်ထဖို့မဲ့နိုင်ငံဥဆောင်ဖွဲ့ပေါ့မင်းတပ်မျိုးနယ်ရဲ့တော်လိုင်းရဲ့နှစ်နှစ်ကျော်ကာလမှာအုပ်ချုပ်ရေးကာကွယ်ရေးတရားစီရင်ရေးလုံခြုံရေးနဲ့လူ့စာနာထောက်ထားရေးစတဲ့လုပ်ငန်းတွေကိုစနစ်တကျကောင်းထည်ဖော်နိုင်ခဲ့တာဟာပြည်တွင်းပြည်ပတော်လှန်ရေးအင်အားစုတွေရဲ့အင်တိုင်းအားတိုင်းပူးပေါင်းပါဝင်မှုကြောင့်ဖြစ်တယ်လို့မင်းတမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ဆက်အနာရှင်အမြင့်ပြုတ်ရေးတော်လှန်ရေးဟာပြန်ပြီးနောက်လဲစရာအကြောင်းမရှိသလိုတွေးဝေးစရာလည်းမရှိဘူးလို့ကရင်အမျိုးသားအစည်းအရုံး KNU ဗဟိုအမြဲတမ်းကော်မတီအဖွဲ့ဝင်ဘဒူတော်နီကထုတ်ဖော်ပြောဆိုလိုက်ပါတယ်ဒီအကြောင်းအသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကစူးစီးထားပါတယ်လက်ရှိနိုင်ငံရေးအနေအထားတွေနဲ့ပတ်သက်လို့ကရင်အမျိုးသားစီယော KNU နိုင်ငံသားရေးဌာနတာဝန်ခံလည်းဖြစ်တဲ့ဗဟိုအမြဲတမ်းကော်မတီအဖွဲ့ဝင်ဘဒူစော်တော်နီကဩဂုတ်လ9ရက်နေ့မှာထုတ်ဖော်ပြောဆိုခဲ့တာပါဒီကရဩဂလ6ရက်နေ့ကຫນွေဥတော်လည်ရေးမှာအတူတကွလက်တွဲတိုက်ပွဲဝင်နေကြတဲ့တော်လည်ရေးအဖွဲ့အစည်းတွေရဲ့ဘုံရည်တီချက်တဘောထားပူးတွဲထုတ်ပြန်ချက်နဲ့ပတ်သက်ပြီး KNU နိုင်ငံသားရေးဌာနတာဝန်ခံဘဒိုစောတော်နီကအခုလိုပြောဆိုခဲ့တာပါမနေ့ကထုတ်ပြန်လိုက်တဲ့ NUG နဲ့ NUCC ရဲ့ထုတ်ပြန်ချက်တဲမှာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်တော့ဒါကကျွန်တော်တို့ရည်တီချက်အခိုင်အမာဖြစ်ပါတယ်လို့နော်ကျွန်တော်တို့ရဲ့စက်တမ်းမှုအတွေ့အကြုံရပြီပေါ့နော်စစ်အုပ်စုပဲရတော့ပေါ့နော်သူတို့အမြဲတမ်းပဲဒီမယိုးနိုင်တဲ့တပြားဟောင်းကိုပြန်ပြန်ပြီးတော့ဖွင့်နေကြတယ်အထူးသဖြင့်ကျွန်တော်တို့တွေ့မြင်နေရတာပါလဲဆိုတော့နိုင်ငံရေးအကျဉ်းသားတွေကိုသူတို့ဟိုလိုရင်းလိုသလိုပဲဟိုဖမ်းဆီးထားပြီးတော့သူတို့ကြိုက်တဲ့အချိန်မှာသူတို့ကစားနေကြတယ်အကွက်တွေပေါ့နော်ဒီအကွက်တွေကဟိုမနစ်တနေကပေါ်တဲ့ကိစ္စတွေမဟုတ်ဘူးလောက်လာတာလည်းကြာပြီကျွန်တော်တို့ဟိုတက်တန်းတစ်ယောက်မှာလည်းအခါမောင်းမနေတော့ဘူးဆိုတော့အဲ့ဒါတွေကကျွန်တော်တို့ဘလို့မှလက်ခံလို့မရတဲ့အနေအထားမှာအဲ့ဒါကြောင့်မလို့ကျွန်တော်တို့ထုတ်ပြန်ချက်ဟာတကယ်ရှင်းလင်းပြတ်သားပါတယ်ကျွန်တော်တို့ကဘယ်တော့မှဒီလိုကိစ္စနဲ့ပတ်သက်ပြီးတွေ့ရနေစရာအကြောင်းလည်းမရှိဘူးပြန်ပြီးနောက်လှည့်စရာအကြောင်းလည်းမရှိဘူးစစ်ကောင်စီရဲ့လှုပ်ဆောင်နေကြအတိုင်းမလုံးပေးပြီးအခွင့်အရေးတွေပေးအပ်လာတဲ့အပေါ်မှာလည်းမိမိတို့အဖွဲ့အစည်းရဲ့ဘုံရည်မှန်းချက်နဲ့လုံးဝဆန့်ကျင်ပြီးဘလို့မှလက်ခံနိုင်စရာအကြောင်းမရှိသလိုဖြစ်ပျက်သက်သားညှင်းပယ်တယ်လို့ဘဒိုစော်တော်နီကဆက်ပြောပါတယ်ကျွန်တော်တို့မှာပြပါရပါတယ်ရှင်းတယ်နော်စစ်အာဏာရှင်နဲ့ဘယ်အာဏာရှင်စနစ်မျိုးမဆိုကျွန်တော်တို့တိုင်းပြည်ကလုံးဝရှင်းထုတ်ပါမယ်စီအောင်စုပဲကလည်းဘာပဲလောက်တတ်တယ်ဆိုတော့ပြဿနာတွေတွေ့ကြုံနေရတိုင်းဆိုသူဘာပဲလောက်တတ်တယ်ဆိုတော့တမိုင်းတစ်လျှောက်လုံးမှာဒီဟာနှစ်ပေါင်း60 90ရှိလာပြီကျွန်တော်တို့ကပြဿနာမှုတွေ့ကြုံရဘာပဲပြောပြောပြေဆုံးဆွေးနွေးပဲပြောဘာပဲပြောပြောနောက်ဆုံးကြတော့သူကလက်နက်ကင်ဖြည့်ရှင်းနည်းနဲ့ပဲအထူးသဖြင့်စစ်အာဏာသိမ်းတဲ့ဟာနဲ့ပဲပြီးဆုံးသွားတာဖြစ်တယ်နော်ကရင်အမျိုးသားစီယုံကရန်ယူဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီလက်အောက်ခံ PDF တွေအပါအဝင်မိဖက်တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးစစ်ကောင်စီတပ်ကိုတွန်းလှန်တိုက်ထုတ်နေတဲ့အင်အားကြီးတိုင်းဒေသနဲ့နိုင်ငံအဖွဲ့အစည်းတခုလည်းဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9นาทีขวัญที15นาทีจะทุ่งเรียนตัวมาพิบารีน่าเสียงไปจากเรื่องเจสุติมาเรื่อง